VB ရုံးမြင့်တန်ကြားကြီးစုနေကြသူများကျမ်းမာဒုက္ခနဲ့ပြည့်စုံကြပါစေ။အာရောကျံပရမန်လာပံကျမ်းမာခြင်းသည်လက်တပါပါ။ကျမ်းမာမှအလုံးလုံးနိုင်မှာပါ။အလုံးလုံးနိုင်မှာလဲချမ်းသာဒုက္ခနဲ့ပြည့်စုံကြမှာပါ။ဒါကြောင့်လဲကြီးစုအားပေးနေကြသူတွေယောဂကင်ဝေးကျမ်းမာစီဖို့တင်ပြပေးနေတာဖြစ်ပါတယ်။ဒီကနေ့တင်ပြပေးမယ့်အနာယောဂအကြောင်းကတော့ကျွန်တော်တို့ခုပြောမှာတော့မြေခမ်းသက်ယောဂအကြောင်းပေါ့လေ။တကယ်တော့မြေခမ်းသက်ယောဂဆိုတာကတော့နာရာရှည်ကူးစက်မြန်တဲ့ယောဂတစ်မျိုးဖြစ်ပါတယ်။ဟုတ်ပါတယ်။မြေခမ်းသက်ယောဂအကြောင်းပဲဖြစ်ပါတယ်။ဒီယောဂအကြောင်းကိုမုံရွာမြို့နယ်ဆေးရုံကြီးမြေခမ်းသက်နဲ့မြတ်မြင့်ကာကွယ်ရေးစီမံကိန်းကကျန်းမာရေးမှူးဦးမြတ်မင်းထွန်းနဲ့တွားရောက်မေးမြန်းထားတာပါ။ဒီမြေခမ်းသက်ယောဂကစနေအောက်ကလေးတွေမှာအဖြစ်များပြီးတော့မှဒီအသက်40ကျော်လာတဲ့ခါကျမှသူကဒီမြေခမ်းသက်ယောဂရဲ့နောက်ဆက်တူရဲ့စူဂျူတွေရတဖြည်းဖြည်းတဖြည်းဖြည်းနဲ့ပူပူဆိုးလာပြီးတော့မှအမြင်ကွယ်တဲ့အထိကျွန်တော်တို့ကအမြင်ကွယ်တဲ့အထိမြေခမ်းသက်ယောဂကဒီဒုက္ခပေးနိုင်ပါတယ်ပေါ့လေဒီအကြောင်းတွားရောက်မင်းမြန်ရိုက်ကူးထားသူကတော့ဒီပီပီတင်းတော့ကုထေးလိုင်ဖြစ်ပါတယ်မြေခမ်းသက်ယောဂဟာမျက်စိကွယ်တဲ့အထိဖြစ်နိုင်ပါလေဒီယောဂဟာကုသယောဂတစ်ခုလည်းဖြစ်တာပါဒါကြောင့်မို့လို့ဘလို့ကုသတဲ့ဆိုတာသိထားရပါမယ်မြခန်းသက်ယောဂဟာကျွန်တော်တို့ဘလို့ကုသလဲပေါ့လေမြခန်းသက်ယောဂဆိုလို့ရှိရင်ဒီထိုင်ရိုက်ကုသနည်းနဲ့ဆိုလို့ရှိရင်မျိုးလုံးနဲ့မျိုးလုံးချင်းထိတာနဲ့ကုသတဲ့အဲဆိုလိုတာကဒီကလေးတွေအချင်းချင်းသူကဆင်းနှောင်မှာဖြစ်များတယ်ဆိုတော့ကလေးချင်းချင်းစော်ကစားတဲ့ခါကျရင်လို့ရှိရင်ဒီမှာဖလေတကင်းနဲ့စော်တဲ့အခါကျလို့ရှိရင်လည်းဒီမျိုးလုံးမျက်နှာချင်းထိတယ်မျိုးလုံးချင်းထိတယ်အဲရနေပြီးရောလည်းတကူဆက်တယ်နောက်တစ်ခုကအဲလက်ကနေတစ်ဆင့်လည်းကူဆက်တယ်အဲဆိုလိုတာဟိုကလေးချင်းချင်းဒီမျိုးလုံးမျက်ချီတွေပြေးတဲ့အခါတုံလိုက်တဲ့အခါမှာအဲလက်မှာအဲမျက်ခမ်းသက်ယောဂပုံတွေပါသွားပြီးတော့နောက်တစ်ယောက်ကိုထိလိုက်တဲ့အခါမှာလည်းကူတယ်နောက်တစ်ခုကအမေရီယန်နေပြီးရောမှကလေးတွေအများကြီးရှိတယ်ဆိုလို့ရှိရင်ဒီအဲမြေခမ်းသက်ယောဂဖြစ်နေတဲ့ကလေးရဲ့အမျက်ချီကိုတုပ်ပေးလိုက်တယ်အဲဒီလမ်းနဲ့ပဲနောက်ထပ်ကလေးတစ်ယောက်ကိုထပ်ပြီးတုပ်ပေးလိုက်လို့ရှင်နေရာဖြစ်နေသူကနေပြီးတော့တစ်ဆင့်ကူဆက်တယ်ပေါ့လေနော်ဒါကတော့ဓာတ်ရိုက်ကူဆက်နည်းတွေပေါ့နောက်တစ်ခုအနေနဲ့ကတော့ဘယ်လိုကူဆက်နိုင်လိမ့်လဲဆိုတော့ကျွန်တော်တို့ကအဲခေါင်းပုံးနေမျက်နှာတုပ်ပေါ်ဟာတွေအဲဆောင်းရံနေတစ်ဆင့်ပြီးတော့လေကူဆက်တယ်ပေါ့လေနော်ဒီကခေါင်းပုံးခေါင်းအတူတူသုံးတဲ့ခါလေးဥမာမြေခမ်းသက်ယောဂရှိတဲ့ကလေးကဒီခေါင်းကိုအုံထားတယ်နောက်ထပ်အဲယောဂဖြစ်သေးတဲ့ကလေးကပြန်ပြီးတော့ဒီကောင်အောင်မှာပဲအသုံးပြုမယ်အဲယောဂကုသခံထားရတဲ့သူအသုံးပြုတဲ့မျက်နှာတုပ်ပေါ်ဟာတွေကိုနောက်တစ်ယောက်ကနေသုံးခြင်းရတယ်ကုသနိုင်ပါတယ်အဲနောက်တစ်ခုကတူတူကြကြသူကဘယံနေစဉ်ကုသနိုင်လေလဲဆိုတော့သူကရှင်ကောင်းကနေလေစဉ်လဲကုသတတ်ပါတယ်အဲကျွန်တော်တို့ကလေးတွေမှာအဲဟိုတော်တော်များများကုကင်မှာတူတက်လာတဲ့အဲတူတက်လာတဲ့ရေကောင်းရေတန်နဲ့ပေါများလာတယ်ဆိုပေမဲ့အဲအရင်ကြီးအဲနည်းနည်းခေါင်းတဲ့ဒေတာတွေရေရှားတဲ့မုခေါင်ရေရှားတဲ့ဒေတာတွေမှာဆိုလို့ရှိရင်ကလေးတွေကမျက်နှာတော်တော်များများမတည့်ရတဲ့ဟာတွေအဝေးတန်ရှင်းဝဉဏ်ဖြစ်တဲ့ကလေးတွေမှာဆိုလို့ရှိရင်တော်တော်ပါတွေ့ရတယ်လေဆိုတော့ဒီမျက်ကြီးတွေထွန်းနေတဲ့ခါကျလို့ရှိရင်ရေခေါင်းတွေကအုံတယ်။အဲရေခေါင်းတွေမှာနောက်တစ်ယောက်ကိုသွားပြီးအုံလိုက်လို့ရှိရင်လည်းသူကကုသနိုင်တယ်ပေါ့လေနော်။အမျိုးသမီးတွေဟာမျိုးသားတွေတဲ့မျက်ခမ်းဆက်ယောဂပုံမှုဖြစ်နိုင်ခြင်းရှိတာမို့အမျိုးသမီးတွေပုံမူတတိထားရမှာလည်းဖြစ်ပါတယ်အမျိုးသမီးတွေမှာပူပြီးတော့မှယောဂပူပြီးခံစားရတယ်ဘာလို့လဲဆိုတော့ဒီအမျိုးသားတွေနဲ့ဆက်လို့ရှိရင်အမျိုးသမီးတွေကဒီကလေးတွေနဲ့ကုသခံထားရတဲ့ကလေးတွေနဲ့ပုံမူပြီးထိတွေ့တယ်အချိန်မှများသောခန့်ထက်ခါထက်ခါထိတွေ့ထက်ခါထက်ခါမျက်စိတွေကြည့်ပြီးတော့မှမျက်စိတွေနာပြီးတော့မှဖြစ်ပေါ်နေရတဲ့အတွက်ဒီအသက်ကြီးတဲ့ခါမှာဆိုလို့ရှိရင်အမျိုးသမီးတွေကပူပြီးတော့မှအဲနောက်ဆက်တဲ့စုစုပူပြီးခံစားရတယ်ပေါ့လေနောက်တစ်ခုကကြတော့ဘလို့ခေါ်လဲဆိုတော့လူကြီးထူတက်တာလူကြီးထူတက်တာကအမအိမ်မှာဟိုသားသမီးမိသားစုယူတက်များတဲ့ခါအိမ်ကြီးစင်းလေးထဲမှာအတူတူစုပြုံနေတဲ့ခါမှာဆိုလို့ရှိရင်ဒီယောဂဟာပုံမူပြန်ပွားမှုဆက်နိုင်တယ်နောက်တစ်ခုကအိမ်မျိုးတွေရွာတွေမှာလူကြီးအရင်ကြီးတိတ်တဲတဲ့နေရာတွေမှာဆိုလို့ရှိရင်သူကလူကြီးထူတက်တော့ပုံပြီးကူးဆက်နိုင်ကြီးများတယ်သုံးဆွဲတဲ့ရေမတန့်ရှင်းတဲ့ဒေတာတွေမှာလည်းမျက်ခမ်းဆက်ယောဂအဖြစ်များတယ်လို့ဆိုကြပါတယ်ဒါဆိုရင်မျက်ခမ်းဆက်ယောဂရဲ့လက္ခဏာဒီကရောဘယ်လိုပဲပုံရှိမလဲဆိုတာသိထားသင့်ပါတယ်ဒီမျက်ခမ်းဆက်ယောဂရဲ့လက္ခဏာတွေပေါ့နော်မျက်ခမ်းဆက်ယောဂကသူကယောဂဘူစဝင်တာနဲ့ယောဂဖြစ်လက္ခဏာတွေပြတဲ့ရဲ့အကတော့များသွားပြီးနှစ်ဘက်ကနေသုံးဘက်ထိကြားရတယ်
yoga juga boleh. Jadi macam ada yoga sambil lakukan area bolak balik lusin, balik pun mula kerana macam boleh cuci me, mesi di sini me, mesi di awam me. Nak buat jero, di ni dalam mah kulu kulu, ni dalam muri, ni dalam kereta kama, sada sada ni me, ni lama mah le kulu kulu ni me boleh. Nak buat di ni kong leh orang jila lusin, ni kong mah lusin. Di tahu di lu jah jah tu lu mew fuli di mihai tu ya boleh. Kalau mew lu di dalamnya kan ada jawab mah tu lusin dah tu jah le udah dalih boleh. Jah tu lu mew, tahu di lu mew si lu di mihai tu ya. Jenol ini di ni koma, alu tahu di lu mew jah jah tu lu mew fuli ngaku ne atet tu lusin jenol wadau ni kan ada jawab lu jenol wadam lah bare. Lalu buat jawab ni kan ada jawab aga. Jenol ni mah si ne bare. Si lusin ni lom lah pada lom song cinta ni bare boleh. Mereka ni juga ujian orang asing lisan kuat hamal eh, asing lisan macam tu je. Pernah asing ni ni di mereka mah jangan dulu mew di boleh asing ya. Nampak di mereka ni juga jangan mulu mereka ni bintang lah yang yang ni asing ye. Nampak jadual di bintang lah nampak ni asing tu lah bintang lah yang yang beli sini beli bau tu beli mah nak jadual beli mereka mah mayu pun dia asing ye. Nampaknya asing liar, atau jenar luar, mereka mahu suri asing ya, so biar mah asing ligu, jenar luar jangan jangan tak macam apa ni. Pokoknya aja lor, jenar luar, ni koma, jauh lebih dari asing ye, nampak ni koma bintang lah yang hanya asing ada tu, ni aku dunia aku khusus hanya asing so biar kata dia yang kuat apa ni. Nampaknya asing ni koma, mahu lebih dari asing ni, mereka mahu suri asing ya, atau jenar luar. ว่าแต่ลีเดียวมาที่พี่บุบุสูลาบีรามาที่เนี่ยสิเนี่ยจีรามาอันนาลีพี่สิบีรามาเนี่ยสิมีคนในเนี่ยเส้นตัวจีรามาเรื่องเช่นเดียดมาถามเขาเลยเนี่ยขันใจโยกะฮะนู้ดเองก็เลยก็มาคู่ตาบุสูยเนี่ยสิเต็มพี่ตาเนี่ยลงเป้าตาที่พี่บีเนี่ยสิกวยเรที่สูจูรีปีเดตตาบ้าเนี่ยขันใจโยกะฮะ มีการต่อยกันก็ที่อังเฮริมาแต่เส้นยาวริมาที่มีอาบิโอมาที่แต่ลีเดจอดแต่จีลาเรามาบูบูบิโอนอสเซอร์ดูจูเรียบูบิโอมาที่พี่เนี่ยบูบิมีอาลาบิโอมีเงินกวนอะไรเนี่ยเป็นรูมีเงินกวนอะไรสุดหรอจันทร์รัวประมาณเส้นคนอาบิโอไปดูมิวเส้นลีเดนซีเดเส้นลีเดมันเนี่ยมาดีมีอาซีอาอูมีการต่อยกันสามพี่สามพี่เด็กสามพี่บิลูซี่เนี่ยเราเส้นนี้เนี่ยที่นาลีเดียนี่เป้าตัวบิโอมา ตอนนั้นว่าอามาโยบเสด็จบ่เนาะอามาโยบเสด็จเส้นวิจารณ์ตัวเองอามาโยบเสด็จเส้นวิจารณ์ตัวบิดลุ่ยสิ่งตัวแต่ละจีลาเนี่ยแต่จีลาเนี่ยเนี่ยที่อามาโยลีเดียที่พี่เนี่ยมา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 ลาบิโรมาดูเนื้อสวยบิโอเกือบไรเดียดด้วยน้องดิสเซนี่เนี่ยพัฒน์ตัวเลยก็เนาะไม่ต้องมือใส่กูเนี่ยไม่ต้องมือใส่เลยขามาไม่ต้องมือใส่เลยเส้นยาวตัวเลยไม่ต้องมือใส่เลยขามาที่ไม่ต้องมือเลยเนี่ยจีลาวูหรือเป็นสิ่งเล็กๆมีอยู่ปุ๊บได้บิโอมา อันนี้นี่เราจะมาได้ข้ามาตัวลูกชิ้นที่เนื้อจีรวานาพิเดสิงห์ยาวตัวเลยไอ้เนื้อจีรวานาพิดตัวบิดตัวลูกชิ้นจันทร์รัวเนื้อมีอยู่ชิ้นไหนเนี่ยบ่เลยเนื้อจีรวานาพิดตัวบิดตัวลูกชิ้นเนื้อจีรวานาเรียกเจ้าตัวลูกชิ้นเนื้อจีรวามามาอยู่ที่เจ้าตัวเลยเราจันทร์รัวจะขอหนึ่งเนี่ยเป็นเด็กนุ่งขอรับบ่เลยไอ้ลูกที่เนี่ยพี่บิวมีสิมีอายุกว่าเลยนับเป็นเดียจันทร์รัวเนื้อจีรวานาพิดตัวเนี่ยบิวมาตัวบ่ถ้าตัวลูกชิ
ဒါကြောင့်လည်းပဲမြခန်းဆက်ယောဂကိုဘယ်လိုကုသရတယ်လဲဆိုတာလေ့လာထားတဲ့ပါတယ်ဒီကျွန်တော်တို့မြခန်းဆက်ယောဂဖြစ်လာပြီဆိုလို့ရှင်ကျွန်တော်တို့ဘယ်လိုကုမလဲပေါ့လीเนาะမြခန်းဆက်ယောဂဖြစ်လာပြီဆိုလို့ရှင်ကျွန်တော်တို့အနေနဲ့ရတော့တောင်စင်းနေနေရတော့အေးစီသလိုမန်ဆိုတဲ့ဆေးကိုကျွန်တော်ဆင်ခဲ့ထုတ်လို့ခေါ်တယ်ပေါ့ဟိုအတဲ့ရွေရအဲတချိန်နဲ့တောင်ချင်အပြင်လေးရှားပါတယ်န
မျက်စင်းအနေလေးတွေကိုကျွန်တော်တို့တနေ့နဲ့ကြည့်နှစ်လခက်လိုက်လို့ရှိရင်ကျွန်တော်တို့မျက်ခန်းတဲ့ယောဂါကိုကျွန်တော်ကုသနိုင်ပါတယ်အဲဒါဆိုတော့ကိုယ့်ကိုယ်ကိုမျက်တိကျင်းနဲ့မျက်စိနာနဲ့မျက်စိအောင်းနဲ့မျက်စိရဲလိုမျက်ခန်းတဲ့ယောဂါလို့တန်တရားရှိလို့ရှိရင်ဒီဖက်ရာကြည့်လက်ကျမ်းမာဤဌာနတွေနဲ့အဲကျမ်းမာဤဌာနတွေကိုကျွန်တော်တို့ကတွားရောက်ပြီးတော့မှကုသမှုခံယူတတ်ပါတယ်ပ
Negara yoga, beliau jenaruk kahwin melayu boleh. Negara yoga, jenaruk beliau kahwin melayu, jenaruk
ဟို safe strategy ဆိုတဲ့နည်းနဲ့ကျွန်တော်တို့ကဟိုကာကွယ်လို့ရပါတယ် safe strategy ဆိုတာ SAFE ပေါ့လေ S ဆိုတာကျွန်တော်တို့ကစာကြေးလေးပေါ့စာကြေးလေးဆိုတာအဲခုနကတော့ပြောလိုက်တယ်ကျွန်တော်တို့ကမြက်ခင်းတဲ့ယောဂရဲ့နောက်ဆက်တွဲစူးကြိုးတွေမျက်နှာဆိုင်တာတွေအကြောင်းမို့လို့မျက်ကြည်လောက်ရဲ့အနာဖြစ်တယ်မျက်လုံးတွေပေါက်ထွက်မယ်မပေါက်ထွက်လို့ရှိရင်အဲမျက်စိမှာအပြင်းနေဖြစ်ပြီးတော့မှအဲ့မြေတီအင်အားကိုကွယ်နိုင်တယ်ဟုတ်တယ်အဲ့ဒီအတွက်ကျွန်တော်တို့ကမျက်တောင်ဆိုင်တဲ့ဟာကိုကျွန်တော်တို့ကအဆူရဲစာကြေးလေးနီးနဲ့ကျွန်တော်တို့ကကြိုတင်ပြီးတော့မှကုသခြင်းအပြင်ခွဲသိမ့်ထားခြင်းအပြင်မျက်စိအမြင်ကွယ်မှုကိုကျွန်တော်တို့ကကြိုတင်ပြီးတော့ကွယ်ဒါစီနိုင်တယ်ဗောလေအခုကကျတော့ C မှာဆိုလို့ရှိရင် A ဗော AR antibiotic ဗော antibiotic ဆိုတာယောဂကုသနိုင်တဲ့အဆင့်မျက်ခမ်းသာယောဂကုသနိုင်တဲ့အဆင့်မှာဆိုလို့ရှိရင်ကျွန်တော်တို့ကဟိုနာအဲပရီအန်တီဘိုင်ယိုတစ်လို့ခေါ်တဲ့ပရီစီဝါဆေးတွေကိုတောက်မယ်အဲပရီစီဝါမျက်စိတွေကိုခတ်မယ်ဆိုလို့ရှိရင်လေဒီမျက်ခမ်းသက်ယောဂါကိုလည်းကုသနိုင်မယ်နောက်ဆက်တွဲယောဂနောက်ဆက်တွဲစူးကြိုးတွေကိုလည်းကာဝယ်ပြီးသားဖြစ်သွားမယ်ပေါ့လေနော်နောက်တစ်ခါ C မှာ SAB လို့ရှိရင် F ပေါ့နော် F ကတော့ facial cleaning နဲ့လို့ခေါ်တယ်မျက်နှာတည်ခြင်းပေါ့လေဒါကတော့တကယ်တမ်းတကူဟိုတနည်းပြောမယ်ဆိုရင်တကူရည်တန်ရှင်းရေးကောင်းရမယ်ပေါ့တကူရည်တန်ရှင်းရေးကောင်းလို့ရှိရင်အဲဒီရနေပြီးတော့မှယောဂါလေးမကူဆက်နိုင်တော့ဘူးဆိုတော့အဲကိုယ့်ရဲ့တကူရည်နှံရှင်းရလည်းအရေးကြီးတယ်တကူရည်နှံရှင်းရကောင်းကောင်းထားမယ်ဆိုလို့ရှိရင်မြခင်တဲ့ယောဂါကိုကာကွယ်နိုင်တယ်နောက်တစ်ခုက safe strategy မှာနောက်ဆုံးအဖြစ်လေ E ပေါ့ E ဆိုတော့ကျွန်တော် environmental sanitation and improvement လို့ခေါ်တာပေါ့ပတ်ဝန်းကျင်နှံရှင်းရနဲ့ပတ်ဝန်းကျင်စိမ်းလမ်းစုပြည်ဖို့အတွက်မြင့်တင်ပြည်ဖို့ပေါ့ဒါကတော့ဟိုရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ကိုခွေအိုင်စိမ်းလမ်းစုပြည်ရေလို့ဆိုပြီးတော့မှအပြင်အများကြီးဆိုင်တယ်အဲလိုမျိုးတွေပေါ့လေနောက်တစ်ခုကရေကောင်းရေတန့်အဲပုံပုံမှန်မှန်ရရှိအောင်တုံ့ပြုနေအောင်ဆောင်ရွက်ပေးမယ်ရင်းလုံးအင်းသားတွေအသုံးပြုပေးမယ်ဆိုလို့ရှိရင်စတဲ့ပတ်ဝန်းကျင်တန်းတန်းလက်ရှိနဲ့လုပ်မယ်ဆိုလို့ရှိရင်မျက်ခံသက်ရောက်အောင်အားပေးနိုင်ပါတယ်ဒီစီစဉ်ကိုအပတ်စဉ်တောက်ကြတဲ့အင်္ဂါနေ့တိုင်းထုတ်လွှင့်ပေးနေပါတယ်ဒီစီစဉ်အတွက်ဝေဖန်အကြံပေးချက်တွေကိုလည်းရေးသားပေးပို့လာကြရင်ဖြင့် tv@dv.no ကိုပေးပို့နိုင်ကြပါတယ်ကျမ်းမာချမ်းသာကြပါစေကျွန်တော်မောင်တူပါ